ပါလီစောပါဒီကနေ့နိုဝင်ဘာလ15ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့အန်းနဲ့မင်းပြမျိုးနေမှာတရက်အတွင်းစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးကြီးစာထိမှန်ပြီးတော့3ဦးသေဆုံးပြီး18ဦးဒဏ်ရာရရှိသွားတဲ့သတင်းရခိုင်စစ်ပွဲတရက်တာအတွင်းစစ်ကောင်စီတပ်ကတပ်စခန်းပေါင်း40အထိဆုံးလွှတ်ခဲ့ရတယ်ဆိုတဲ့သတင်းနဲ့ကုန်းလိုက်ရလန်းတွေကိုစစ်ကောင်စီကပိတ်လိုက်တဲ့အတွက်ကြောင့်စစ်တွေမှာတင်တန်းလာရောက်တက်ကြတဲ့ဆရာဆရာမထောင်ထဲရှိပြီးပိတ်မိနေတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အနက်မင်းပြမျိုးနေမှာတရက်တာအတွင်စစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးစားထိမှန်ပြီးတော့3ဦးသေဆုံးပြီး18ဦးဒဏ်ရာရရှိခဲ့ပါတယ်။အမ်းမျိုးနေကစူကိုင်းတောက်ထက်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကပိခန်တောင်ကြီးရွာအထက်ကိုနိုဝင်ဘာလ14ရက်နေ့ညအချိန်မှာလက်နက်ကြီးပစ်ခတ်တာကြောင့်ကြီးစားထိမှန်ပြီးတော့ပိကန်ထောက်ကြီးရွာကတပ်ကြီးပိုင်းအမျိုးသား2ဦးသေဆုံးသွားခဲ့ရပြီး9ဦးထိခိုက်ဒဏ်ရာရရှိသွားခဲ့ပါတယ်။ဒဏ်ရာရရှိသွားသူ9ဦးအထက်မှာအလီကျုံကြီးရွာကတနှစ်အရွယ်ကလေးငယ်တယောက်အပါအဝင်ရွာသား6ယောက်နဲ့ပိကန်ထောက်ကြီးရွာကအမျိုးသမီးတယောက်တို့ဖြစ်ကြပါတယ်။ကစူကိုင်းတောင်ပေါ်ကစေကောင်စီတပ်ဟာမနေ့ကည9နာရီအချိန်ကနေဒီကနေ့မနက်မိုးလင်းအချိန်အထိကြီးရွာရဲ့အထက်ကိုဦးတည်ပြီးလက်နက်ကြီးတွေအစမပြတ်ပစ်ခတ်နေတာဖြစ်ပါတယ်။မင်းပြမျိုးနယ်မှာလည်းမနေ့ညကစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးစားကြားရောက်ပောက်ကွဲတာကြောင့်မွတ်စလင်အမျိုးသား2ယောက်သေဆုံးပြီးတော့4ယောက်အပြင်းထန်ဒဏ်ရာရရှိသွားခဲ့ပါတယ်။သေဆုံးသွားတဲ့မွတ်စလင်အမျိုးသား2ယောက်ဟာစင်ကြီးပြင်မွတ်စလင်ကြီးရွာကဖြစ်ကြပါတယ်။အပြင်းထန်ဒဏ်ရာရရှိသွားသူတွေကတော့စင်ကြီးပြင်မွတ်စလင်ကြီးရွာကအမျိုးသမီး4ယောက်အမျိုးသား3ယောက်နဲ့ထိတ်တောင်မူစလင်ကြီးရွာကအမျိုးသားတယောက်တို့ဖြစ်ကြပါရယ်။နောက်ပြီးမင်းပြမျိုးကျုံညိုရက်ကွက်ကမမီမီနဲ့မင်းပြမျိုးဘူးဝင်ရက်ကွက်ကမခိုင်ဝင်းကြီးတို့ဟာလည်းထိခိုက်ဒဏ်ရာရရှိသွားခဲ့ပါရယ်။မနေ့ကည9နာရီလောက်မှာမင်းပြကျင်းတော်ပေါ်မှာတက်ဆွေးနေတဲ့စစ်ကောင်စီတပ်နဲ့ခမရ91တပ်309တပ်38သူများတပ်တို့ကပစ်ခတ်တဲ့လက်နက်ကြီးကြီးတွေဟာကြီးရွာရဲ့အထွေကြားရောက်ပောက်ကွဲပြီးတော့ကျေစာထိမှန်ခဲ့ရတာဖြစ်ပါရယ်။လက်ရှိမှာတော့ရခိုင်မှာလက်နက်ကြီးကြီးစားထိမှန်ပြီးတေဆုံသူ9ဦးနဲ့ထိခိုက်ဒဏ်ရာရရှိသူ30ကျော်အထိရှိလာနေပြီဖြစ်ပါတယ်။ရခိုင်စစ်ပွဲတရက်တာအတွင်းစစ်ကောင်စီတပ်ကတပ်စခန်းပေါင်း40ဆုံးလွှတ်ခဲ့ရကစစ်ကောင်စီဘက်က20ကျော်တေဆုံပြီးတော့အေးအေးတက်သား6ဦးကြာဆုံးခဲ့ရတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဟာနိုဝင်ဘာလ17ရက်နေ့တရက်ထဲအတွင်းမှာရခိုင်ပြည်နယ်ကနေချဆောင်တပ်စခန်းရဲစခန်းအပါအဝင်စခန်းပေါင်း40နီးပါးကိုဆွန့်လွတ်ခဲ့ရတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAA ကမနေ့ကသတင်းထုတ်ပြန်ပါတယ်။စခန်းဆွန့်ပြီးတော့စစ်ကောင်စီတပ်သားတွေဟာနီးစပ်ရာတပ်စခန်းတွေနဲ့ရဲစခန်းတွေမှာစခန်း3ခုကိုတစ်ခုအဖြစ်တွားရောက်ပူးပေါင်းကနေထိုင်နေကြတာကိုတွေ့ရတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကတော့စည်ရေးဗျူဟာအရာအင်အားနည်းတဲ့တပ်စခန်းတွေကိုတစုတစည်းရဲ့ဖြစ်အောင်ပေါင်းစည်းထားတာဖြစ်တယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောဆိုထားပါတယ်။ဒါအပြင်အဲ့ဒီတိုက်ပွဲတွေအတွင်းမှာစစ်ကောင်စီရဲ့စစ်တွေအခြေဆိုင်ခမာရ344တပ်ရင်းကဒုတက်ရင်မုံဘုံမုံတန်စင်ထုံတက်စုမုံဘူကြီးဖြိုးစရာလိုင်းတို့အပါအဝင်စုစုပေါင်း10ဦးကိုစစ်တုံးပန်းတွေအဖြစ်ဖမ်းဆီးရမိခဲ့တယ်လို့လည်းထုတ်ပြန်ချက်အရသိရပါတယ်။ဒါအပြင်စစ်ကောင်စီရဲ့တပ်စခန်းတွေကိုလည်းဆက်လက်တိုက်ခိုက်သိမ်းပိုက်နေတာရှိတယ်လို့ဆိုထားပါတယ်။ရသေးတောင်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကမျက်မြင်ဆေးဦးကျော်တေဆုပ်ခဲ့ပြီးတရားရရှိသူတို့ချို့လည်းရှိခဲ့တယ်လို့ဆိုပါရယ်အလားတူပဲမောင်တော်မြို့မြောက်ပိုင်းပင်ပေါ်လာကြီးရွာအနားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာလည်းသုံးပန်းတူအပါအဝင်စစ်ကောင်စီရဲ့လက်နက်ခေယံစစ်အသုံးဆောင်ပစ္စည်းတွေကိုသိမ်းဆည်းရမိခဲ့ပြီးစစ်တပ်ရဲ့ဒုစစ်ကြောင်းမုံကျော်တတ်နိုင်အပါအဝင်14ဦးကြာဆုံးခဲ့ကတရားရရှိသူတို့ချို့ရှိခဲ့တယ်လို့သိရပါရယ် ULAA အနေနဲ့လက်နက်ရှအညံ့မခံတဲ့သူတွေကိုဆက်လက်တိုက်ခိုက်သွားမယ်လို့လည်းဆိုထားပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းရခိုင်တပ်တော် AA ကအရခစစ်သည်တော်6ဦးကလည်းအသက်ဆုံးလွတ်ပေးခဲ့ရတယ်လို့သိရပါတယ်ရှင်။ရခိုင်မှာနိုဝင်ဘာလ13ရက်ကစတင်ဖြစ်ပွားခဲ့တဲ့စစ်ပွဲတွေကြောင့်ကားလမ်းရေလမ်းတွေကိုစစ်ကောင်စီကပိတ်လိုက်တဲ့အတွက်စစ်တွေကိုစနစ်သစ်တင်ရိုးတင်တန်းလာရောက်တက်ရောက်ကြတဲ့ဆရာဆရာမထောင်ထဲရှိပြီးတော့အိမ်မပြန်နိုင်ပဲစစ်တွေမျိုးမှာပိတ်မိနေတယ်လို့သိရပါတယ်။အဲ့ဒီတင်တဲ့ဟာနိုဝင်ဘာလ12ရက်နေ့မှာပြီးဆုံးတာဖြစ်ပြီးနိုဝင်ဘာလ13ရက်နေ့မနက်ပိုင်းမှာတော့နှစ်ဖက်စစ်ပွဲတွေဖြစ်ပွားနေတဲ့အတွက်ကြောင့်စစ်ကောင်စီကလန်ခီးတွေအားလုံးကိုပိတ်ဆို့ထားလိုက်တာဖြစ်ပါတယ်။ဒါကြောင့်ပလက်ဝခရိုင်၊မြအိုခရိုင်၊စစ်တွေခရိုင်နဲ့မောင်တော်ခရိုင်တွေအတွင်းမှာရှိတဲ့မြို့နယ်စေခုက
ဆူဆူပေါင်းဆရာဆရာမ၆000ကျော်လောက်ဟာပြည်နေနေတာဖြစ်တယ်လို့ဆရာတယောက်ရဲ့ကောက်ယူထားတဲ့စာရင်းတွေအရာသိရပါတယ်။ဒီအရေးအတွက်ကိုတော့နမင်းဆရာသတင်းဌာနအနေနဲ့တိကျအတည်ပြုနိုင်တာမျိုးမရှိသေးပါဘူး။လက်ရှိမှာအင်္ဂိုလန်မပြောင်းနိုင်တဲ့အတွက်ဆရာဆရာမတွေရဲ့စားသောက်နေထိုင်ရေးဟာအဆအဆအရာရာအခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်ရှင်။ ဒီကနေ့နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ချမ်းမြောင်မှာခလာရ126ကိုတရင်ကတရင်မှုပုံမှုကြော်ရအောင်ဦးဆောင်တဲ့တရင်လုံကလူပေါင်း200600နှစ်ဦးဟာညီနောင်မဟာမိတ်သုံးဖွဲ့စီမှာလက်နက်ရှာပြီးတော့ပြည်သူရင်ခွင်ကိုခေလုံလာတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကသတင်းထုတ်ပြန်ပါတယ်။ပြည်သ
ဒီတော့ရဲ့မိသားစုဝင်တွေတာသမီညီကိုမောင်နှမတွေ132ဦးဖြစ်တယ်လို့သိရပါတယ်။သူတို့တွေဟာနိုဝင်ဘာလ12ရက်နေ့ညချင်းနိုင်ခွဲလောက်မှာလက်နက်ချအလင်ဝင်ရောက်ခဲ့ကြတာဖြစ်ပါတယ်။ပြည်သူ့ရင်ခွင်အတွင်းကိုဝင်ရောက်လာကြသူတွေတဦးချင်းစီကိုမြန်မာကျောင်းဝေးဆေးသိမ်းသူတို့ရဲ့မိသားစုဝင်တဦးချင်းစီကိုတော့တဦးကိုကျက်တသိန်းစီရှင်းပြပေးခဲ့ပြီ။ ကျမ်းမာရေးမကောင်းသူတွေကိုလည်းအခမဲ့ကျမ်းမာရေးဆောက်ရှောက်မှုတွေပေးထားတယ်လို့သူတို့သွားလို့ရနေရာအသီးသီးကိုလည်းလုံခြုံစွာနဲ့ပို့ဆောင်ပေးခဲ့ပြီးဖြစ်တယ်လို့ဖော်ပြထားပါတယ်။ဆက်လက်ပြီးနိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံအာရှေပြည်နယ်ကိုမွတ်စလင်တရာလောက်ရောက်ရှိလာတယ်လို့ဒေသဆိုင်ရာငါးလုံငန်းအကြီးအကဲကဒီကနေ့မှပြောကြားလိုက်ပါတယ
ပင်လယ်ပြင်မှာမလေးရှားနဲ့အင်ဒိုနီးရှားကိုသွားဖို့ကြိုးစားနေကြတာဖြစ်ပါတယ်။အချို့သဖြင့်ပင်လယ်ရေပြင်ညီတက်နေတဲ့နိုဝင်ဘာနဲ့ဧပြီလကြားမှာပင်လယ်ဖြတ်တန်းပြီးတော့အဲ့ဒီနိုင်ငံတွေကိုရအောင်ကြိုးစားနေကြတာဖြစ်တယ်လို့ရိုက်တာသတင်းကဖော်ပြပါတယ်။လက်ခရီးအတွင်းယောဂဗျာဆာလောင်ငမ်းမှုမှုနေနဲ့ပင်ပန်းနွမ်းနေမှုတွေကြောင့်လူသေဆုံးမှုဘလောက်အထိရှိလဲဆိုတာကိုတော့အတိအကျမ
ဒီနေ့ကမြန်မာနိုင်ငံမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ဆိုင်ရာအကြံဉာဏ်ရှိတဲ့ဖွဲ့စည်းပုံကိုအမျိုးသားညီညွတ်ရေးအစိုးရကမြန်မာနိုင်ငံမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ဆိုင်ရာအကြံဉာဏ်ရှိတဲ့ဖွဲ့စည်းပုံကိုအမျိုးသားညီညွတ်ရေးအစိုးရကမြန်မာနိုင်ငံမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ဆိုင်ရာအကြံဉာဏ်ရှိတဲ့ဖွဲ့စည်းပုံကိုအမျိုးသားညီညွတ်ရေးအစိုးရကမြန်မာ
နရင်းစရာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနက www.narinziya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့Facebook, YouTube နဲ့Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးမှာရှင်လန်းကြပါစေရှင်။